ဒီနေ့ဆ ెల တင်ဆက်ပေးကြတာကတော့အီးဝင်းဖေးရေးသားတဲ့အယူကြိုက်ပြီးတစ္စာရှိခွေးလုံနေကြသူများဆိုတဲ့စောင်းပါလေးပဲဖြစ်ပါလိမ့်။အရင်နှစ်တွေကတိုင်းပြည်တတ်မတော်မရှိရင်ဘာဖြစ်သွားမလဲဟေ့အောင်ဆိုပြီးအထက်စီးကမီးတတ်တဲ့ကောင်းတွေကိုပြည်သူကလက်ရှိတတ်မတော်ဆိုတဲ့တံတန်းစားတွေမရှိရင်တိုင်းပြည်အလင်းအမှန်တိုးတက်လာမှာဖြစ်ကြောင်း မရှိလေပူကောင်းလေဖြစ်ကြောင်းစစ်တက်မရှိရင်လဲစစ်တက်အစ်အတွက်ဖွဲ प प ့လို့ရကြောင်းပြတနေပါ비ပြတာမှတူမီနဲ့တော်မှမနိုင်နဲ့ဘာရီချင်းမှမရှိတဲ့စုတ်ပြက်တတ်ပြီးဘာကျင့်ဖို့စီးကမ်းမှမလိုက်နာတဲ့ကဘာအယုတ်မှဆောင်အကြမ်းဖက်အဖို့ဖြစ်ကဘာကတိအောင်ပြနေတာပါမြမစစ်တက်ကိုတက်ကောင်းဆောင်သူတွေကဘလို့မှတုံးစားမရအောင်အစင့်စင့်ဖျက်စီးခဲ့ကြပါလေ တက်သေးဝင်းနာတတအဖြစ်ဝင်းနာညဘူဖြစ်ချင်လို့ဝင်းနာနှစ်မျိုးရှိပါလေတတအဖြစ်ကတော့လမ်းမေးကအချီမဲ့အနေမဲ့တွင်အိမ်ကထွက်ပြေးလာတဲ့အတတ်မပြည့်တဲ့ဂလိတွင်စင်းရဲတဲ့မိဘတွင်ကိုငွေပေးစည်းုံပြီးလူကုံကူးတယ်လို့စစ်သားစုဆောင် nabla ပဲတတသည်ခေါ်လာရင်၅တိန်းတို့နှက်သိန်းတို့ပေးတာတလက်နဲ့ယောက်စုပေးရတာစသဖြင့်လှုပ်တော့အရေးချင်းမရှိ အောက်တန်းစားမှတမျှတက်သေးစုကုံနာပါပဲဘူကြတော့ရောတာကြီးလာရင်စစ်ဘူကြီးလုံးမဲ့စုတဲ့ဘူဆူတာကြိုက်တဲ့တောသားမိပါတွေကဘူတင်တန်းလွတ်သူနဲ့စစ်သားမျိုးရိုးကစစ်တက်တဲ့ထဲ့ပေးသူပဲရှိတာအဲ့ဒီမှာအဲ့ဒီလူကောင်တွေကအပြည့်ခံပါပဲအကောင်ကြီးကြီးသားတွေရှည်န်းမထွက်နေရာကောင်အစင့်စင့်တက်ဟူတစိတ်နဲ့အရေးမပါတဲ့ သောပိုးတွေကရှည်တန်းမှာလူရဲ့ခိုးွက်နေရောင်မဟုတ်ယင်လက်ထူစစ်သားတွေရိတ်ခါရာရှင်ကိုအစစ်စစ်ခိုးအောက်ချရောက်လာတဲ့ရာရှင်ဆန်ကတဝက်တောင်မစားရစီကစောင်းစီတောင်းဆတ်မှုသုံးစီးတတတာချောင်းကြီးရေစူပြီးစစ်သားမယားတွေအလကားခိုင်းပြီးရသည်မြဖြက်ခုတ်အချင်းချင်းကြာခိုးမြောက်မွေးလင်းငယ်နေ ဘုကုံးမာတွေကတယင်းမူမိမ့်မထပီလူလျှော်ဒါမှသူ့လင်ရာဓုတက်မအောင်ပြောရရင်ကပအကျင့်ပြက်ဆုံးအဖွဲကြီးဖြစ်နေတဲ့အတွက်စိတ်တရရောကျင့်ဝရောစွမ်းရီရောဘာဆိုဘာမှသုံးစားမရတာပါပဲပြောရရင်တည်ရင်ပြန်ထုတ်ပေးဖို့အသက်အားမကန်အောင်ပြန်မပေးပဲခုံမုံဖြတ်နေတဲ့ကာချုပ်တာသမီးကုံမဏီကိုအသက်နဲ့လုပ်ကျွေးနေရတဲ့ကောင်တွေက သူတို့ကိုခွေးလိုနွားလိုအဆင့်မှာပဲထားတဲ့ဒီမိသားစုကိုတစ္ဆာစောင့်သည့်ပြနေရတာကအတော်ကြီးတဲ့ဝက်ကျွေးပါပဲ။အယိုးနဲ့တင်တစ္ဆာရှိခွေးလေးလုံနေရတာမနာတတ်ကြတော့လဲခတ်တာ။ရေးတော်ပုံမုတ်ချအောင်ရမယ်။ရုံမရက်ဆက်အကြမ်းဖတ်စေုပ်စုမုတ်ချကြစုံးရမယ်။